ရှေးတုန်းကလင်မယား2ယောက်ရှိပါဗျာလင်မယား2ယောက်မှာ2ယောက်စလုံးအမေပဲရှိကြတယ်အဖေမရှိကြပါဗျာမယားလို့သူသည်ရောက်ခမရဲ့အပေါ်မှာအစကချစ်တော်လဲနောက်ကြတော့သားသမီးတွေများလာတော့ခါအလုံးမလုံးနိုင်မဲနဲ့အစာကျွေးရသည်ကိုမတထားပါတော့ကြောင့်မောင်ရဲ့မောင်အမေကဒီလိုပြောတယ်ဒီလိုဆိုတယ်ဒီလိုဆူတယ်အမြဲတမ်းတိုင်တန်းတော်လဲလင်ကနားမထောင်သဖြင့်ခက်တယ်ကွယ်အမေကိုအပြစ်မထားပါနဲ့အပြစ်မထားပါနဲ့ဆိုရင်ဖြင့်တော့အမေကိုချစ်ရင်တော့အမေနဲ့နေတော့အမေကိုချစ်လို့ရှိရင်ဖြင့်ကျုပ်ကိုခွာကျုပ်ချစ်ရင်တော့အမေကိုလေဒီတိုင်းမထားနဲ့တတ်ပြစ်ပါတော့အတော်ဆိုးတဲ့ချွေးမတတ်ပြစ်ပါတော့ဆိုတော့ကဲကောင်းပါပြီကွယ်မင်းတော့မပြစ်ပြရစီနဲ့ငါအမေကဘယ်နေတော့ဟိုတော့အမေကကျုပ်အမေနဲ့နေတယ်လေအမေနှစ်ယောက်နေကြတာအေးကဲကောင်းပါပြီငါအမေကမင်းအမေနဲ့နေတယ်ဆိုတော့ဟိုငါတတ်မယ်လေငါတတ်ပါမယ်ငါတတ်မယ်အမေတတ်ရအောင်သွားပြီးတော့မင်းအမတ်တင်ညာလေးထားကြည့်တော့အမတ်တင်ညာထားကြည့်တော့ဆိုတော့တရားနာပြိဿသူ့အမေကိုယောက်ျားလို့သူကတတ်မယ်တဲ့ငါအမေကဘယ်ဘက်ကအိတ်တယ်ဘယ်ဘက်ကနေတယ်ဆိုတာအမှတ်တစ်ခုမင်းထားခဲ့မိမကတော့သွားထားတာပေါ့မိမသွားထားပြီမဲ့လို့တရားနာပြိဿကြီးလင်လို့သူကဗျောင်းပြန်ကြည့်ပြိဿလင်လို့သူကဘယ်လိုကြည့်ဗျောင်းပြန်ကြည့်တယ်ငါအမေတတ်ဖို့သူနေရာမှန်ထားတော်လဲထိုထားသောတင်ညာသည်အမေဖြစ်ရမယ်ထားသောတင်ညာမဟုတ်ဗျောင်းပြန်ဘက်ကငါတတ်ရရင်ဖြင့်ကောင်းမှာပဲဆိုပြီးတတ်လိုက်တော့ဟောမိမရဲ့အမေသေရောပြုပြိဿဘသူအမေသေးတာတော့မိမရဲ့အမေသေးတော့သွားကြည့်ဟောမလေးငါမေသေးပါဘောလားငါအမေသေးရဲ့သေအမေလည်းသတ်တော့ကိုင်တာဖြင့်သတ်မယ်တို့အမေကိုတုတ်တန်သွားပြီးမိရှိုးကြစို့ခေါ်သွားရောလင့်အမေကိုတုတ်တန်သွားပြီးတော့မိရှိုးကြကိုထားကြမသွားတယ်တုတ်တန်ရောက်ဟဲ့မိပါလားမိရှိုးရဟောမိချင်းပါဘူးမိချင်းပါသွားယူကြည့်ဟိုကျုပ်ကြည့်လည်းမသွားရဲဘူးကြောက်သွားလည်းကျုံမနေရဲဘူးလာအတူတူသွားရအောင်မိချင်းအတူတူပြန်ယူတော့မိမကြီးကတရားနာပြီးသားလေကလေးတိုက်တော့နိုးလာဟဲ့ဟုတ်တော့မလေးပြီးလိုက်ရောက်နေပါလားပြီးလိုက်ရောက်နေပြီတော့လန့်သွားတယ်ပြီးလိုက်ရောက်နေပြီဆိုပြီးလန့်သွားတန်တော့ငါမိရှို့မလို့သူတို့တတ်ကြမလို့ဆိုပြီးတရားနာပြီးသားအဲ့ဒီမိမကြီးကလေဒီမဲ့ဟောတစ်တုံးတစ်ခုငါအကြောင်းသိရမယ်ဆိုပြီးတစ်တုံးတစ်ခုကိုလေအဲ့ဒီသူ့ဖုံးနဲ့အဝတ်တွေနဲ့ဖုံးပြီးတော့ဟောသူထွက်ပြေးပြီးတရားနာပြီးသားရေလှိုင်ကူကြီးတစ်ခုတည်းသွားနေတော့တရားနာပိဋကဟိုသခိုးတယောက်ကလည်းပစ္စည်းတွေခိုးပြီးတော့လှိုင်ကူကြီးထဲထည့်ထားတာကိုပိဋကညသူ့ပစ္စည်းကိုသွားယူမယ်ဆိုပြီးညချမ်းခါသွားတော့အဲ့ဒီကြောက်လို့ပေမဲ့ဘေးကြောင့်လှိုင်ကူထဲဝင်နေတဲ့မိမလည်းမြင်လိုက်ရောဟာဘလူးမာကြီးဆိုပြေးပြီးတော့ဆရာတယောက်သွားခေါ်ဆရာဘလူးအာရန်ဘလူးနေဘယ်မဲ့လို့ဟိုလှိုင်ကူထဲမှာရှိတယ်လာပါဒီမဲ့ကျုပ်ပစ္စည်းတွေထားတာဆရာရဲ့အဲ့လှိုင်ကူထဲမှာဘလူးမဝင်နေတယ်ဟေးလာသွားလို့သွားစို့ဆိုပြီးဆရာလို့သူကတရားနာပိဋကအရင်သွားဆရာလို့သူအရင်သွားတော့တရားနာပိဋကဆရာလို့သူကသူ့မြင်တော့ဟဲ့ဘလူးမအိုးဆေးဆရာငါဘလူးမဟုတ်ဘူးလာဒီလာဒီမဲ့ရတနာပစ္စည်းတွေသင်နဲ့ငါနဲ့ခွဲယူကြစို့လာငါဘလူးမဟုတ်ဘူးခွဲယူကြစို့အာငါနဲ့ဘယ်လိုယုံရမှာတို့ကဲမယုံလို့ရှိရင်လေဟောငါရှာဖို့နင်းရှာလေးတင်သားဆေးဆရာကလည်းဆရာအားရရှိတကူမိမရှာဖို့သူ့ရှာလေးသွားတင်ဘာပြောကောင်းမလဲဟိုမိမကတခါတည်းရှာကြိုက်ဖြတ်ချိုက်မလေးအလောရှာမရှိတော့မပြီးဘူးပြေးတော့ရှာမရှိတော့ပြီးရလားမပြီးတော့ဘူးရိတ်တိုင်းကိုကားယူဖြစ်အာဘလူးပဲဆိုပြီးသွေးဆက်တန်ဆက်တွေနဲ့ပြေးတာဟောရတနာဒုတ်ကြီးသူတယောက်ထဲရတော့ဟိုအိမ်ပြန်သွားတော့လေမြင်းမီချွေးမကဟုတ်တော့အမေဘယ်နဲ့တော့မသေးတာတော့ဟိုငါမသေးတာဒီလိုအေးဆိုပြီးတော့တရားနာပရိသတ်ကြီး
ပြောပြလိုက်ပါရောပြောပြလိုက်တော့ဩလက်စားတတ်တော့သုတ်တံမှာမိဘုံမော်တင်ပြီးတော့မိအရှို့ခံရင်ဒီလိုပစ္စည်းတွေရသကိုသွားပြီဒီသားအဲ့ဒီလိုဟာမျိုးကသူလမ်းသူသွားတာကြလားသွားပြီပစ္စည်းတွေရသကိုဆိုပြီးတော့ငါကိုတဲ့သုတ်တံထုတ်ပြီးတော့ထင်းပုံမော်တင်မိရှို့သူ့လင်ကိုပြောတာသူ့လင်ကလည်းအားလိုက်တဲ့လူတရားနာပြိဿသူ့အမေလိုပစ္စည်းတွေရလိုက်မယ်ဆိုပြီးသူ့မိမထင်းပုံပေါ်တင်ပြီးမိရှို့လိုက်သေးရောပေပြီးအိမ်ပြန်ရောက်တယ်နောက်ရကြပြောတယ်မေးတဲ့ကျုံမိမခုတည်းချင်းရောက်သေးဘူးနော်တဲ့သေတဲ့လူဘယ်တော့ပြန်လာတယ်ကြားဘူးယောက်ျားရုပ်မိမစကားနာထောင်းအမေကြတော့သေရအောင်ကြားဟေးဒီမှာသေတဲ့လူဘယ်တော့မှပြန်မလာဘူးကွအမေကြဘာလို့ပြန်လာတော့အမေကမီးရှို့ခန္ဓာအမေမှတ်နေလားအဲ့ဒါတစ်တုံးထားပြီးတော့ငါလှိုင်ကူထဲဝင်ပုံလို့ဒါလှိုင်ကူထဲကသူများခိုးထားတဲ့ပစ္စည်းငါအချောင်ရခဲ့တာဗျာဒါပြပြန်မလာတော့ဘူးပေါ့လာဘူးဘယ်တော့မှလာဘူးမင်းလည်းအဲ့ဒီသွားကြင်သွားဟာလေးဒုက္ခပါပဲအော်မရကိုငါအကူရဖြစ်ပေမဲ့လို့အခုတော့ငါအကူရဖြစ်တော့မရကြောင်လဲဒုက္ခတွေဖြစ်ခဲ့ရပါဘောလား